လူတိုင်းသိထားတဲ့စကားပြောဆိုဆက်ဆံရေးလှုပ်ဝက်ချက်၃ခုစကားပြောကောင်းတဲ့သူဖြစ်ဖို့ဆိုတာစကားအများကြီးပြောရဖို့မလိုပါဘူးဒီလှုပ်ဝက်ချက်၃ခုကိုသိထားရင်သင်ဟာဘယ်နေရာရောက်လူချင်းလူခင်ပေါ်များလာပါလိမ့်မယ်လူမှုဆက်ဆံရေးမှာကိုယ့်ရဲ့စကားလုံးတွေကတခြားသူပေါ်ဘယ်လိုတက်ရောက်မှုရှိလဲဆိုတာအရေးကြီးပါတယ်အခုပဲဒီနီးလန်းလေးတွေကိုစမ်းကြည့်လိုက်ပါ The power of listening နားထောင်ပေးခြင်းစကားပြောနေတော့မှတစ်ဖက်လူရဲ့မျက်လုံးကိုကြည့်ပေးပါသူပြောတာကိုစိတ်ဝင်စားနဲ့နားထောင်ပေးတာဟာစကားအကောင်းဆုံးပြောဆိုခြင်းပါပဲ Use their name နာမည်ခေါ်ပါလူတစ်ယောက်ရဲ့နာမည်ဟာသူ့အတွက်ကဘာပေါ်မှာအချိုးသားဆုံးအတန်ပါပဲစကားပြောတဲ့အခါသူတို့ရဲ့နာမည်ကိုထည့်သွင်းပြောဆိုတာကပိုပြီးယဉ်ကျေးမှုရစေပါတယ် Positive validation အတိအမှတ်ပေးခြင်းတစ်ဖက်လူရဲ့အောင်မြင်မှုဒါမှမဟုတ်အားထုတ်မှုကိုစိတ်ရင်းနဲ့ချီးမွမ်းပေးပါမင်းတော်တယ်ဆိုတဲ့စကားတစ်ခုကလူတစ်ယောက်ရဲ့တနေတာလုံးကိုပြောင်းလဲပေးနိုင်ပါတယ်စကားပြောတာဟာအတတ်ပညာတစ်ခုဆိုရင်နားထောင်တာဟာအနုပညာတစ်ခုပါဒီအချက်တွေကိုသင်ရဲ့နေ့စဉ်ဘဝမှာဒီနေ့ကစပြီးကျင့်သုံးကြည့်လိုက်ပါဒီအချက်၃ခုတည်းကသင်ဘယ်အချက်ကိုအခက်ခဲဆုံးလို့ချင်လဲဒါမှမဟုတ်သင်သုံးနေကြတခြားနည်းလမ်းကောင်းတွေရှိရင် comment မှာမျှဝေပေးပါအောင်နော်